အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်မနေ့ညကတော့တကယ်ကိုတော်တော်များများ breaking news တွေတောက်လျှောက်တတ်တဲ့အချိန်မှာ Manchester United အသင်းကလည်းဒါသူတို့ရဲ့နီးပြားသည့် Erik ten Hag ကိုတရားဝင်ခန့်အပ်ဖို့ agreement ရတယ်ဆိုတဲ့အကြောင်းကိုနာမည်ကျော် Italy journalist Fabrizio Romano မှာအတည်ပြုလိုက်ပြီး Fabrizio Romano လို့တကယ် reliable ဖြစ်တဲ့ journalist ကအတည်ပြုရင်ဒီပြောင်းရွှေ့ကဖြစ်ပြီးဆိုတော့အစိုးရတွေကလည်း IS ကပြောင်းရွှေ့ကဖြစ်မှာပဲအဓိကက IS ဘက်ကကြေညာထားပြီးသားဒီ Erik ten Hag ကိုသူတို့အစွမ်းကုန်ထိမ့်သိမ်းဖို့နှီးမျိုးစုံနဲ့ကြိုးပမ်းခဲ့တယ်ဒါပေမဲ့လေအကြောင်းကြောင်းကြောင်းနီးပြကိုယ်တိုင်ကအသင်းပြောင်းချင်သလိုဒါနေမြေသစ်မှာအချက်လန်တစ်ခုလုတ်ချင်တဲ့အတွက်ကြောင့်ထန်ခါကိုယ်တိုင်က United ကိုပြောင်းဖို့ရွေးချယ်ခဲ့တဲ့အကြောင်းကိုသူတို့ဘက်ကလက်ခံလိုက်တဲ့အတွက်နောက်ဆုံးမှာ ISK CEO ဖြစ်တဲ့ Edwin van der Sar ကလည်း agreement ရလိုက်တယ်ပေးလိုက်တယ်ဆိုတော့ Erik ten Hag ကဒါ Manchester United ကိုပြောင်းမယ်မပြောင်းခင်မှာသူက PSV နဲ့ဒါ Dash ဒီ Super Flash ပြိုင်ပွဲရဲ့ Final ကံဖို့ရှိတဲ့အချိန်မှာ United က ISK ကစောက်နေတာအဲ့ဒီအချိန်မှာပဲဒါ PSV ကို IS ကဘိုလ်ပွဲမှာ2-6နဲ့ရှုံးပြီးတဲ့အချိန်မှာဒါ Erik ten Hag ရဲ့အပြောင်းအရွှေ့ဟာတရားဝင်ထွက်ပေါ်လာခဲ့တယ်။သတင်းတွေအရ Erik ten Hag ဟာ Manchester United ရဲ့နီးပြားသည့်အဖြစ်ခန့်အပ်မှာဖြစ်တဲ့ IS နဲ့ Manchester United ကြားမှာတစ်ခုပဲကြံတော့တယ်။ကြံတာတွေအားလုံးဖြစ်ပြီးကစားနီးပြားနဲ့ Manchester United ရဲ့ပုံကိုယ်ဆိုင်ရာသဘောတူညီမှုလောက်ခလာစာတခြားသောခံစားခွင့်တွေအားလုံးကို agreement ရတယ်အခုလောလောဆယ်မှာ IS တောင်းဆိုထားတဲ့ Erik ten Hag တို့ရိုချင်းဝင်ယူရို2တန်းပေါင်အားဖြင့်ရှိ 1.8 တန်းရှိတဲ့သူ့ရဲ့စာချုပ်ဖြတ်သိမ်းကြေးကိုပေးပြီဆိုတာနဲ့ Erik ten Hag က Manchester United ရဲ့ officially နီးပြဖြစ်ပါပြီအခုလောလောဆယ်မှာတော့ confirm တော့ confirm ဖြစ်နေပြီဒါပေမဲ့ဒါရိုချင်းစာချုပ်ရဖို့အတွက် IS က United နဲ့နောက်ဆုံးအဆင့်ကိုဒါ agreement ရပြီဒါနဲ့နောက်ဆုံးအဆင့်အိုက်ပတ်စံပေးမှရပြီဆိုတော့ねIS ကိုယ်တိုင်က confirm လုပ်မှာဖြစ်ပြီး Manchester United ကလည်းနီးပြားဖြစ်ကြောင်းကြေညာမယ်ဆိုတော့ Manchester United ကလက်ရှိမှာ IS ကနီးပြား Erik ten Hag ကို agreement ရပြီးတဲ့အချိန် Erik ten Hag က Manchester United ကနေ Cristiano Ronaldo အပါအဝင်ဘယ်ကစားမတွေကိုဆက်ထိန်းပါလဲအခုကျွန်တော်ကြားသိတဲ့အထက်မှာတချို့ report တွေမှာဆိုရင်အသင်းကောင်းဆောင်ဒါ Harry Maguire ကိုအသင်းကောင်းဆောင်ယာတူကဖယ်ရှားပြီးတင်တော်တဲ့အသင်းကောင်းဆောင်တယောက်ရွေးချယ်မယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဆိုတော့မကွာရကိုဖယ်ပြီးတော့အသင်းကောင်းဆောင်ဖြစ်ဖယ်ရှားမယ်ဆိုရင်ဘသူဖြစ်တယ်လဲ38နှစ်အရွယ်ရှိတဲ့ Cristiano Ronaldo လားလက်ရှိဒုတိယအသင်းကောင်းဆောင်ဖြစ်နေတဲ့ Bruno Fernandes လားအသင်းမှာကာလရှိကြဝါရင်ကစားမဖြစ်တဲ့ကုသမာဒါဗီဒေဟဲရာအခုလောလောဆယ်မှာဒီ3ယောက်ကရေပန်းစားနေတယ်ဒါပေမဲ့မကွာရကလည်းတချို့ report တွေမှာအင်္ဂလိပ်ကစားမတယောက်လည်းဖြစ်တာလည်းပါသလိုမကွာရအနေနဲ့အရင်လို confident ပြန်ရလာနိုင်ပွဲရှိတဲ့အတွက်အသင်းကောင်းဆောင်ဖြစ်ဆက်ထားပွဲရှိတယ်ဆိုတော့ဒီတချို့ report တွေလည်းဖော်ပြထားတယ်ဒါပေမဲ့ Erik ten Hag ကအခုလောလောဆယ်မှာ United နီးပြဖြစ်လာတဲ့အခါမှာသူ budget ဘလောက်သုံးခွင့်ရမလဲဘလို့အခြေအနေမျိုးနဲ့စရမှာလဲသူ့ရဲ့ assistant နီးပြအဖြစ်အခုသူကလက်ထောက်နီးပြကိုလည်းသူကသူ့ရဲ့ IS ရဲ့လက်ထောက်နီးပြကိုလည်းခေါ်လာပြီး Robin van Persie ကိုသူတို့ခေါ်နေတယ် van Persie ရဲ့အခြေအနေကဒါဆုံးဖြတ်ချက်မကျသေးတဲ့အကြောင်း Erik ten Hag ကအခုလောဆယ်မှာသူ့ရဲ့လက်ထောက် IS နီးပြကိုလည်းခေါ်ထားပြီးတစ်ဖက်မှာလည်းသူ့အနေနဲ့သုံးဆွဲခွင့်ဘလောက်ရမှာလဲအသင်းကောင်းဆောင်ရာထူးကိုဖယ်ရှားမှာလားတခြားတော့ဒူလိုဒူဒိုရဲ့အများကြီးပဲသိကြတာတော့ Fabrizio Romano ရဲ့အဆိုအရ Manchester United ဟာ Erik ten Hag ကိုနီးပြတဲ့ဖြစ်ခန့်အပ်လိုက်ဖို့သဘောတူညီမှုရရှိသွားတာ confirm ဖြစ်ပြီလို့ဆိုလိုက်ပြီးတော့ယောချင်းငွေယူရို2တန်းကိုပေးပြီးတာနဲ့နှစ်ဖက်ကြားမှာစပြီးတော့တရားဝင်ကြေညာမယ် Erik ten Hag နီးပြတဲ့ဖြစ်ပြီဆိုတာနဲ့ထန်ဟလူချင်းတဲ့ကစားမ2ယောက်ရှိတယ်အဲ့ဒါကနောက်ခံလူ Masarawi နဲ့နောက်တစ်ယောက်ကတော့ Anthony ပဲဖြစ်တယ်ဆိုတော့ Anthony ကိုလူချင်းတဲ့အသင်းတွေအများကြီးရှိတယ် Masarawi ကလည်းအခုလောဆယ်မှာ Bayern ကလူတွေဆိုတခြားကွင်းတွေကစားမတစ်ယောက်ရှိတယ်ဆိုတော့ IS ကနေထန်ဟတည်လာချင်းတဲ့ကစားမ3ယောက်တောင်ရှိတယ်ပြီးရင် Donny van de Beek ကိုလည်းသူကသူ့အသင်းမှာအရင်လို IS ကအဓိကကစားမတစ်ယောက်ဖြစ်ပြန်လဲအသက်သွင်းဖို့သူစဉ်းစားမယ်ဒါဆိုရင် Matic လည်းရာသီကုန်မှာထွက်ပြီဗျဖို့ပါလဲမသေးကြတော့ဘူးထွက်ပို့များပြီဒါမာတာတို့ဘာလို့လဲထွက်မယ်လင့်ကလည်းထွက်မယ်အခါမှာကွင်းလယ်ပိုင်းမှာ Fred Tomane ထက်စားရင်သူရဲ့ different ကွင်းလယ်ကိုသူတို့ပြန်လဲတိဆောက်မယ်ဒီကြားထဲမှာသူတို့ Declan Rice ရဲ့ဈေးအဆမတန်များနေတဲ့အတွက်ကြောင့်သူတို့ဘက်ကကြည်ထားတာက Kelvin Phillips ပေါ် Leeds United ရဲ့ကွင်းလယ်ကစားမဖြစ်ပေမဲ့လာမယ့်နွေရာသီမှာတော့ Manchester United အတွက်နီးပြတာမကကစားမတွေအများကြီးအပြောင်းလဲဖြစ်သလိုအသင်းကောင်းဆောင်တစ်ကွင်းလယ်ကစားမအသစ်ပုံစံတစ်နဲ့ United အသင်းကို
တွေ့မြင်ရဖို့ရှိနေပါတယ်ဆိုတော့ Manchester United ပြည်သက်တီအနေနဲ့ဘသူတွေကိုရှင်းထုတ်ပြီးဘသူတွေကိုဝယ်သင့်လဲနောက်အသင်းမှာနေရာမရနေတဲ့ Eric Bailly ကအစာ Phil Jones နဲ့တခြားသောကစားသမားတွေကရော United ကိုစွန့်ခွာသွားမလားတကယ်လို့ညာနောက်ခံလူ Masarigu ကခေါ်နိုင်ခဲ့ခြင်းဒါ Wan Bissaka Dalotto ရဲ့အခြေအနေတွေကဘသူထွက်သွားနိုင်တယ်ဘယ်တောင်မှမရော upgrade လုပ်ဖို့အစီအစဉ်ရှိလားပါရရှိမလဲနီပြသည်အရစ်တန်ဟာမန်ချက်စတာယူနိုက်တက်အသင်းကောင်းဆောင်တင်နေဘာတွေပြောင်းလဲသွားမလဲဆက်ပြီးဆောင်ကြမှာပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်